မင်္ဂလာပါရှင်ကင်းအမျိုးသားစီယုံကင်းအန်ယူတက်မဟာ9နှစ်မြေမှာဆွန်လအတွင်းတိုက်ပွဲပေါင်း950ကျော်ဖြစ်ပွားခဲ့တယ်လို့ကင်းအန်ယူကထုတ်ပြန်ပါတယ်ကြားပြီးတဲ့အတွင်းကစစ်ပေးရှောင်ပီတူတွေအရေးပြားယောဂါလက္ခဏာပုံစံမျိုးခံစားနေရပြီးစေဝါမလုံလောက်တဲ့အခြေအနေနဲ့ကြုံတွေ့နေရပါတယ် ရင်းချဲရဲ့လုပ်ငန်းစဉ်ဦးဆောင်ဖွဲ့PPSD အဖွဲ့နဲ့စစ်ကောင်စီတို့အကြားဆွေးနွေးမှုတွေကိုရက်ဆိုင်ထားမှာဖြစ်တယ်လို့PPSD ကပြောပါတယ်။ကင်းပြည်နယ်ဖော်ပွန်ဒေတာကင်အန်ယူတပ်မဟာ9နယ်မြေမှာပြီးခဲ့တဲ့မေလတုန်းကတည်းကစွန်လအတွင်းစစ်ကောင်စီနဲ့နှစ်ဖက်တိုက်ပွဲဖြစ်ပွားမှုအကြိမ်အရေအတွက်မြင့်မားခဲ့တယ်လို့ကင်အန်ယူတပ်မဟာ9ရဲ့လဆင်တိုက်ပွဲမှတ်တမ်းစာရင်းမှာ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပုံမှုလှုပ်ရှားလာတဲ့အတွက်နေရာကျော်ဖြစ်ပွားခဲ့ရမှာစစ်ကောင်စီဘက်ကတရားကျော်ကြာဆုံးပြီးနောက်ထပ်တရားကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကေအန်ယူတပ်မဟာ9ရဲ့ပြောခွင့်ရဒုတိယဗိုလ်မှူးကြီးစောကလေတူကပြောပါတယ် စစ်ကောင်စီတပ်တွေကေအန်ယူတပ်မဟာ9နဲ့မိသေးကိုပုံမှုလှုပ်ရှားလာတဲ့အတွက်ပြီးခဲ့တဲ့မေလ26ရက်နေ့ကနေဒီကနေ့အထိရရှိထားတဲ့စီးရင်အရတိုက်ပွဲပေါင်း256ရက်သေဆုံးပြီး316ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒုတိယဗိုလ်မှူးကြီးစောကလေတူကပြောပါတယ် လက်ရှိအချိန်မှာစစ်ကောင်စီနဲ့KNU ကြားတိုက်ပွဲဖြစ်ပွားမှုဟာKNU တပ်မဟာကတပ်မဟာတင်းနဲ့တပ်မဟာတုံးနယ်မြေအတွင်းပုံမှုဖြစ်ပွားနေပြီးလက်တလုံးမှာလည်းဒီတပ်မဟာ၃ခုရဲ့နယ်စပ်မှာစစ်ကောင်စီအပါအဝင်နယ်ခြားဆောင်တပ် BGF တပ်ဖွဲ့ဝင်တွေပါပါဝင်ပြီးအင်အားဖြည့်တင်လှုပ်ရှားမှုတွေရှိနေတယ်လို့KNU ဖက်ကပြောပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ ဇွန်လ၃ရက်နေ့၊နှစ်ရက်နေ့နဲ့၆ရက်နေ့၊ခုနှစ်ရက်နေ့တွေမှာကျင်းပပြုလုပ်ခဲ့တဲ့၄ရက်တာPPSD အစည်းအဝေးကနေနှုတ်ထွက်ခွင့်ပြုလိုက်တာဖြစ်တယ်လို့PPSD ပြောရေးဆိုခွင့်ရှိသူကဆိုပါတယ် PPSD ရဲ့အဖွဲ့ခေါင်းဆောင်ဗိုလ်ချုပ်ရေးရွတ်စုကိုနှုတ်ထွက်ခွင့်ပြုလိုက်တဲ့အတွက် လက်ရှိငင်းချမ်းရေးဆွေးနွေးမှုတွေကိုဆက်လက်လှုပ်ဆောင်နိုင်ဖို့အတွက်PPSD အဖွဲ့ဝင်အဖွဲ့စည်းတွေထဲကခေါင်းဆောင်တချို့ကိုငင်းချမ်းရေးလုပ်ငန်းစဉ်တွေအတွက်ပြန်လည်တာဝန်ပေးအပ်ခဲ့တယ်လို့နိုင်အောင်မငေးကစပြောပါတယ် ကောင်းဆောင်ဖြင့်မူပိတ္တပါတိဒုတိယဥက္ကဋ္ဌနိုင်အောင်မင်းပူမူကြီးဆိုင်ငန်အာစီအက်ဆက်နောက်တရောက်ကိုပူမူကြီးခွန်အုပ်ကတို့၃ဦးကိုစူပေါင်းကောင်းဆောင်မှုပုံစံနဲ့တွားဖို့ခန့်အပ်လိုက်တာဖြစ်တယ်လို့ပြောပါတယ် ပြီးခဲ့တဲ့ဇွန်လ29ရက်နေ့ဟာPPSD ရာယီအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်ရေးရွတ်စက်ကအဖွဲ့ရဲ့ရာယီခေါင်းဆောင်အဖြစ်ကနေနှုတ်ထွက်လိုကြောင်း PPSD ကိုစာပေးဖို့အကြောင်းကြားထားခဲ့တာဖြစ်ပါတယ် ရှမ်းပြည်မြောက်ပိုင်းကြောက်မဲမြို့နယ်တောဆန်ဘက်မှာတိုင်းရင်းနှင်းလက်နက်ကန်အချင်းချင်းတိုက်ပွဲတွေကြောင့်စစ်ရှောင်800ကျော်စားနပ်ရိတ်ခအရေးပေါ်လိုအပ်နေတယ်လို့ဆိုပါတယ်။ဇွန်လ3ရက်နေ့ကစတင်ပြီးကြောက်မဲမြို့နယ်တောဆန်ကျေးရွာအုပ်စုအတွင်းအစီအစစ်နဲ့အစစ်ဖီဖီအစစ်အေတီအန်ရဲ့ပူးပေါင်းတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲဒါကြောင့်ဒေသခံ800ကျော်ဟာမိုင်းကော့
Sibishaunigo, Kuni Pini de Tutiaga, Piobare, Tosan Tia also doing Majakana, Taipo Piparaja, Tosan Dida Kanwe, Taula Joja, Digne a Chinti Niego, Mapian Nine Dede, Sishaunrile Shibi, the Cho Piduriaro, Piancia, Oina Mashiro Bulu, Tiavare, did the Dingo, Shantan Tosin the Dinhanaga, Pipo Tara Pipare. ကချင်လွတ်လိုက်ရတမရော်ကိုင်းကိုထိန်းချုပ်နေမြေတွင်စွန်လိုင်းလပထမပတ်ထဲမှာကိုဗစ်19အတည်ပြုလူနာတွေတိုးလာနေပြီးလိုက်စားမှာအခုဆိုရင်20ရောက်မကြာရင်မှ20ရောက်ရှိလာတဲ့အတွက်မကြာရင်ကကြောင်းတွေကိုတပတ်အကြာပိတ်လိုက်ပြီဖြစ်ပါတယ်ကိုဗစ်ပိုစတစ်အတည်ပြုလူနာတွေတွေ့ရှိလာတာကြောင့်လိုက်စားနဲ့မကြာရင်မြို့လန်တွင်ပုံကိန်းနဲ့မကြာရင်မြို့အတွင်းရှိစာတင်ကြောင်းတွေဖျားကြောင်းတွေအားလုံးကိုစွန်
ไม่ใจใหญ่มาหรอสุไลลาคนในยานิกาเวลาแรกตุลีเทกาในยาโกอติพิวลูนาพิเศษตุยเคบีไลซาพมาหรอสุไลลาชาวยานิกาเวลาตุลีเทกาเลี้ยงมาคู่เวปูตัวชิเคราพิเศษเดลูแกโอเยคู่เวสโกโยกาตาซีเนเนย์คอมดี้ตุยเยมูปูมูจิลาพาเฮวอมกาเดียวไป အခုပိုးတွေ့လူနာတွေဟာကေအိုထင်းချုံနေမြေထဲကမဟုတ်တလို့ကချင်ပြည်နယ်ကလူတွေလည်းမဟုတ်ဘူးလို့ပြောပါတယ်အားလုံးဟာစစ်အာဏာသိမ်းပြီးတဲ့နောက်ဂျုံနေရတဲ့လုံခြုံရေးအခြေအနေကြောင့်ကေအိုထင်းချုံနေမြေထဲကိုဝင်ရောက်လာတူတွေလို့ဆိုပါတယ် ကေအိုထင်းချုံနေမြေထဲကအဝင်အထွက်ဂိတ်တွေကိုကိုဗစ်19ကူးစက်မှုကာကွယ်တားဆီးနိုင်ရေးအတွက်ဇွန်လလ9ရက်နေ့ကတည်းကပိတ်ထားခဲ့ပေမဲ့အခက်အခဲအမျိုးမျိုးကြောင့်ဝင်လာသူတွေကိုတော့စစ်ဆေးပြီးဝင်ခွင့်ပေးရကနေအခုလိုမျိုးအတည်ပြုလူနာတွေတွေ့ရှိလာရတာဖြစ်တယ်လို့ကေအိုကပြောပါတယ် ကြာပီနေတွင်ကစပေးရှောင်းပီတူတွေအရေးပြားယောဂလက္ခဏာပုံစံမျိုးခံစားနေရပြီးဆေးဝါးမလုံလောက်တဲ့အခြေအနေနဲ့ကြုံတွေ့နေရပါတယ်။ကီနီပီနေတွင်မှာစပေးရှောင်းနေရတဲ့တက်ကြီးရွယ်အိုအမျိုးသမီးတွေကလေးမွေးပြီးခါစမီနီတယ်ရင်နဲ့ကလေးငယ်အများစုရဲ့ကိုယ်ခန္ဓာပေါ်မှာရားနာလို့မျိုးအဖုတွေထွက်ပြီးအရေးပြားယောဂလက္ခဏာပုံစံမျိုးခံစားနေရပြီးငွေရေးကြေးအဆင်မပြေမှုနဲ့ဆေးဝါးမလုံလောက်မှုကြောင့်ကု
အဲ့ဒီမျိုးသမီးမှာအရေးပြားလက္ခဏာပုံစံမျိုးခံစားနေရပြီးနှုတ်ရည်ကောင်းကောင်းမထွက်တော့တဲ့အတွက်ကြောင့်လာတာအရွယ်ကလေးငယ်မှာလဲနှုတ်လုံးလုံးလောင်းမတောက်ရဘူးလို့ဆိုပါတယ်။ ကလေးငယ်တွေမှာဖြစ်ပွားတဲ့အဖို့အပိတ်မျိုးကရာရံနာကျင်တာမျိုးမရှိဘဲတက်ကြီးရွယ်ဦးနဲ့ကလေးမွေးပြီးစမိနစ်တဲတွေဖြစ်ပွားတာကတော့ရာရံနာနာကျင်ကြိုက်ခဲတာစားတဲ့ဝေဒနာတွေကိုခံစားနေရတယ်လို့သိရပါတယ်။တက်ကြီးရွယ်ဦးတယောက်ကအဲ့ဒီရာနာမျိုးဖြစ်ပွားပြီးဆေးတောက်ဆေးလင်းရင်အနည်းငယ်တက်တာလာပေမဲ့တခြားတနေရာမှာပြန်ဖြစ်တယ်လို့ပြောပါတယ်။ ညကကလေးတွေညာတယ်ကလေးပေါက်စနာရခုကျွန်တော်ကြည့်တော့လာသားလေးတွေရှိတယ်နော်ဟိုကမွေးထားတော့လေမွေးတဲ့နေရာမတန့်လို့လေခါကြရင်ကလေးတွေမှာရေရရောက်ခါရှိတာရှိတယ်အဲ့တော့ကိုကကြတော့ဒီမွေးပြီးတော့အခြားမတန့်လို့ပေါ့နော်မွေးပြီးတော့နိုးတိုက်တဲ့နေရာမတန့်တာပါဇက်တွေထဲမှာအနာတွေပေါက်တာမျိုးနှက်ခမ်းတွေမှာရေကြားတဲ့နေရာမှာအဖို့ပိတ်နေပေါက်တာမျိုးတွေရှိတယ်ပေါ့နော်ဒါကလေးတွေဒီလာသားတွေအဲ့ဒ
ပြည်သူတွေကိုစစ်ကောင်စီတပ်ကမိရှုဖြစ်စီခဲ့တာကြောင့်စစ်ဘေးရှောင်ပြည်သူတွေဆေးဝါးမလုံလောက်မှုတွေနဲ့ရင်ဆိုင်နေရပါတယ်။တဖက်မှာလည်းအလူရှင်တွေကလူဒဏ်ပေးပို့ထားတဲ့ရိတ်ခါနဲ့ဆေးဝါးအများပြားကိုလည်းစစ်ကောင်စီတပ်ကမိရှုဖြစ်စီခဲ့တာကြောင့်စစ်ဘေးရှောင်ပြည်သူတွေဆေးဝါးမလုံလောက်မှုတွေနဲ့ရင်ဆိုင်နေရပါတယ်။တည်တည်တဲ့ကိုကနရဝတီတိုင်းတည်တင်းဌာနကပေးပို့ထားတာဖြစ
ကျွန်တော်စီတို့အကြားဆွေးနွေးမှုတွေကိုရက်ဆိုင်ထားမှာဖြစ်ပြီးNCA စာချုပ်လက်မှတ်ရေးထိုးစဉ်ကပါဝင်တဲ့အတိတ်တည်နိုင်ငံတွေရဲ့အကူအညီတွေကိုရယူပြီးငင်းချင်းရဲ့လုပ်ငန်းစဉ်ကိုဆွေးနွေးမှုနဲ့တာဆက်လက်လှုပ်ဆောင်သွားမယ်လို့PPSD ကပြောပါတယ်။ဆိုပွဲကတင်ဆက်ပေးထားပါတယ်။ဇူလိုင်လတရနေ့နေ့ရက်နေ့နဲ့6ရက်နေ့ခုနှစ်ရက်နေ့တွေမှာကျင်းပပြုလုပ်ခဲ့တဲ့ လေးရတာပီပီအက်စ်တီအစည်းအဝေးကနေအခုလိုမျိုးဆုံးဖြတ်လိုက်တာဖြစ်တယ်လို့ပီပီအက်စ်တီပြောရေးဆိုခွင့်ရှိသူကပြောပါတယ်ကျွန်တော်တို့ကဒီအစည်းအဝေးကောင်တာဖို့မှုဆန်ကနာခဏရပ်ထားပြီးတော့ကျွန်တော်တို့ဒါကိုငင်းဆွေးနွေးပွဲအကောင်တာပေါ်မှုမှာပေါ့နော်ဒီပါဝင်ဖို့ဒီအတိတ်သက်တွေနိုင်ငံများနဲ့အကူအညီရယူပြီးတော့ဒီဆက်လက်လုပ်ဆောင်သွားမယ်လာမယ့်ကာလလုပ်ငန်းစဉ်ကနိလန်တစ်ခုဖြစ
တို့ဒီ
ငါရဲ့ရင်ကျိမှုအတိတ်တရားပေါ့နော်ဒီညဉ့်ကြိုင်းကိစ္စကိုကျွန်တော်တို့ကဒါဆွေးနွေးမှုပဲနောက်ဆုံးရလာတာဆွေးနွေးမှုနဲ့ပဲသွားမယ်ဆိုပြီးတော့အဲဒီဆွေးနွေးမှုနဲ့ပဲသွားမယ်ဆိုပြီးတော့ဒါကိုကျွန်တော်တို့ဆက်လက်ပြီးတော့ကောင်းတဲ့ပေါ်သွားမယ်နောက်တစ်ခုရှိတာကကျွန်တော်တို့ဒီကျစ်ဆက်မှာကျွန်တော်တို့ဒီအတိတ်တတိအစီအတိတ်တတိနိုင်ငံဒီပုဂ္ဂိုလ်ရဲ့အကူအညီရယူပြီး
Maro, PBSD, Pawi, Pursidu in it. The Purgency and Muara dying. Ninja long as the account of Pomuri go slay low song when she dead low. Nayam Niga set pure bar, eh? The FBSD net, the general, the Nyanya Sunebuma, the Asuya, Governor Suyan, and General Susan Muma, the General Kanayatama, Dama Palatin in it, the Purgin in it, the party nation in it. ဆိုမှုတာသူရဲ့ပါတီရဲ့ရည်ရည်ချက်နဲ့တော့လို့ရပါတယ်ခင်ဗျာဒီတဲ့ဒီ PBSC တခုလုံးနဲ့ဒီ SEASEO တခုလုံးနဲ့ဆွေးနွေးမှုတော့ရက်ဆိုင်တာပါခင်ဗျာအန်စီစာချုပ်မှာပါရှိတဲ့ငင်းချင်းဆွေးနွေးမှုဆိုင်ရာအကောင့်ထဲပုံမှုတွေကိုPBSD အနေနဲ့ရက်ဆိုင်ထားမဲ့ဆိုပေမဲ့လည်းဖက်ဒရယ်ဒီမိုကရေစီတိဆောက်ရေးလူခွင့်ရေးဆိုင်ရာကိစ္စရပ်တွေ ဆောင်ရှောက်ရေးဆိုင်ရာကိစ္စရပ်တွေကိုNCA စံတမတ်ချက်နဲ့အညီဆက်လက်လှုပ်ဆောင်သွားမယ်လို့ဆိုပါတယ်။NCA အပြည့်အဖွဲ့တွေရဲ့ငင်းချင်းလုပ်ငန်းစဉ်ဦးဆောင်ဖွဲ့PBSD စီဝေးကိုအွန်လိုင်းကနေတဆင့်လေးရက်တာကျင်းပခဲ့တာဖြစ်ပြီးအဲ့ဒီစီဝေးမှာPBSD စုဖွဲ့မှုဆိုင်ရာကိစ္စရပ်တွေလက်ရှိပြည်ထောင်စုတွင်ဆိုင်နေရတဲ့နိုင်ငံရေးလူမှုရေးနဲ့အထွေထွေအကျပ်တဲဆိုင်ရာကိစ္စရပ
အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာဆောင်းမြော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်